ရုံမြင့်တန်ကြားနဲ့အတန်းထုတ်လွှင့်ခြင်းဆိုင်ရာဥပဒေကြံကိုအမျိုးသားလွတ်တော်အစည်းအဝေးမှာအတီးပြုတ်ဖို့လုပ်နေတာဟာစောလွန်သေးတယ်လို့ DVB ရဲ့လက်ထောက်ညွှန်ကြားရေးမှူးကမှတ်ချက်ပေးပြောဆိုလိုက်ပါတယ်ဦးအောင်ထွန်းမြင့်သတင်းပေးပို့ထားပါတယ်ရှင်အော်တိုဘန်လ14ရက်နေ့မှာရုံမြင့်တန်ကြားနဲ့အတန်းထုတ်လွှင့်မှုဆိုင်ရာဥပဒေကြံကိုအမျိုးသားလွှတ်တော်မှာအတီးပြုလိုက်ပါတယ်ဒီဥပဒေတွေနဲ့တိုက်ရိုက်ပတ်သက်တဲ့သူတွေပါဝင်ခွင့်မရပဲရေးဆွဲထားတာကြောင့် DVB ရုပ်တံဌာနကတာဝန်ရှိသူတွေကအခုလိုမှတ်ချက်ပြုလိုက်တာလည်းဖြစ်ပါတယ်အရင်စောလွန်တာပေါ့ဒီလို ဟိုဟာဒီမီဒီယာနဲ့ပတ်သက်တဲ့စတိတ်ဟိုးဒါဆိုလို့ပြောမှာပေါ့နော်ဒီမီဒီယာလုပ်ငန်းကိုဟိုဟာစိတ်ဝင်စားပြီးတော့မှတကယ်လဲလုတ်ကင်နိုင်မဲ့လုတ်ကင်မဲ့အဖွဲ့အစည်းတွေမီဒီယာဌာနတွေသတင်းထောက်တွေပညာရှင်တွေနဲ့နော်ဆွေးနွေးတိုက်မိနှီးနှောဖလှယ်ပွဲတွေလုပ်ပြီးတော့မှအဥပဒေကြီးဆွဲပြတ်ထားတာမျိုးဖြစ်သင့်တယ်ဒီဥပဒေမူကြမ်းကိုမျိုးသားလွတ်တော်ကအတည်ပြုလိုက်ပ
ဒီစီးပွားရေးတွေတဲ့မပတ်သက်ရဘူးမပတ်သက်ပဲနဲ့အဲဒီကောင်စီကလောက်ရမှာပေါ့နော်အဲ့ဒီအတွက်ဒီကောင်စီကပြည်သူ့လွတ်တော်ရဲ့မြို့သားလွတ်တော်ရဲ့တမရရဲ့အဲ့ဒီကအဆိုပြုတဲ့လူတွေနဲ့ဖွဲ့စည်းရမယ်လို့ပါတယ်ဆိုတော့အဲ့ဒီကောင်စီဒီဒီ public media ပါပေါ့ပြည်သူ့ဝန်ဆောင်မှုပေါ့ဗျာဟုတ်လားဝန်ဆောင်မှုဒီကရာကိုအကောင့်ထဲပေါ်ပေးရမယ်ဒါပေမဲ့အဲ့ဒီအဲ့လိုလုပ်တဲ့ခါမှာနိုင်ငံရေးလည်းမပါရဘူးစီးပွားရေးလည်းမပါရဘူးဆိုပြီးတော့ကြားထားတယ်ဒါကောင်းတယ်အဲ့ဒီတကယ်လို့လားအဲ့ဒီဟာအတူဖြစ်သွားရင်ဒီကောင်စီဆိုတာပေါ်လာမယ်အဲ့တော့ထူးခြားတာကဒီကောင်စီရဲ့တတန်းပေါ့ဒီကောင်စီရဲ့တတန်းဟာအရင်တော့ကတော့အစိုးရတတန်းတည့်ရပုံမှာပဲမူတည်တယ်ဒါပေမဲ့အခုဒီမှာကခတ်လိုက်တဲ့ဆရာစာပြီး9နှစ်လို့ပါတယ်လူပုံမှာမူတည်တယ်အဲ့ဒီကောင်စီမှာခတ်လိုက်တဲ့လူတွေကသူကြုံထမြက်တဲ့လူတွေဖြစ်တယ်ဆိုရင်ဒါပြောင်းလဲမှာပဲအဲဟိုခိုင်းတဲ့တိုင်းလုံနေမဲ့အကောင်တွေခိုင်းရင်တော့ထူးလာမှာမဟုတ်အရင်ကအများပြည်သူဝန်ဆောင်မှုမီဒီယာဥပဒေမူကြမ်းအဖြစ်ထောက်ပေါ်ခဲ့ပြီးဝေဖန်မှုတွေလည်းရှိခဲ့ပါတယ်လက်ရှိအမျိုးသားလွတ်တော်မှာအတည်ပြုလိုက်တာကတော့ရုပ်မြင့်သံကြားထုတ်လွှင့်မှုနဲ့ရေဒီယိုထုတ်လွှင့်မှုတွေအတွက်အဓိကရည်စဲထားတာလည်းဖြစ်ပါတယ်ကျွန်တော်အောင်ထွန်းမြင့်ပါခင်ဗျာ